အားလုံးမင်္ဂလာပါခင်ဗျာ Telegram ရဲ့ mini app ပေါ်မှာတည်ဆောက်ထားတဲ့စီးရဲ့ game ထဲမှာငှက်တွေပေါက်ဆက်လို့ရတယ်ဆိုတာကဘာကိုပြောတာလဲဆိုတာကိုဒီဗီဒီယိုမှာမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာစီးရဲ့ Telegram mini app ထဲကိုဝင်လိုက်တဲ့အခါမှာညာဘက်ထောက်မှာဆိုရင် game ပုံလေးကိုတွေ့ရမှာဖြစ်ပါတယ်ဒီ game လေးကိုနှိပ်လိုက်ပါဒီအောက်မှာဆိုရင်အသစ်အနေနဲ့ March bug ဆိုပြီးတော့တွေ့ရမှာပဲဖြစ်ပါတယ်ဒီကောင်ကဘာကိုဆိုလိုတာလဲပေါ့နော်ကျွန်တော်လည်းသေချာမသိပါဘူးဒီအတွက်ကြောင့်မို့ဒီထက်ကိုနေပြီးတော့ဝင်သွားကြည့်လိုက်မယ်ဒီတက်ကိုဝင်သွားလိုက်တဲ့အခါမှာ exclamation mark လေးတော့ရှိတယ်ဒီကောင်ကဘာကိုဆိုလိုတာလဲဆိုတာကိုကျွန်တော်သိရမှာဖြစ်တယ်ဒါလေးကိုနှိပ်လိုက်မယ်ဒါကိုနှိပ်လိုက်တဲ့အခါမှာသူ information အနေနဲ့ merge march ပေါက်စပါ4အတွက် betta beta ပိုကောင်းဖို့အတွက် x ပိုကောင်းတဲ့ဥတွေကိုရရှိဖို့အရေးပိုကောင်းတဲ့ဥတွေကိုရရှိဖို့အတွက်ငှက်တွေကိုပေါက်ဆက်ပါလို့ရေးထားတယ်โอเคနော်ဆိုတော့ငှက်တွေပိုကောင်းတဲ့ငှက်တွေရချင်တယ်ဆိုရင်ပိုကောက်တဲ့ငှက်တွေဥတွေနဲ့ပေါက်ချင်တယ်ဆိုရင်ငှက်တွေကိုပေါက်ဆက်ပေးပါဆိုပြီးတော့သူရေးထားခြင်းဖြစ်တဲ့ဒီအခါမှာတူညီတဲ့ငှက်၃ကောင်ကိုကျွန်တော်ရဲ့ industry ထဲကနေပြီးတော့ပေါက်ရမှာဖြစ်ပါတယ်အဲ့လိုမျိုးပေါက်ဆက်တဲ့ငှက်က handy မလောက်ထားတဲ့ငှက်တွေဖြစ်ရမယ်တနည်းဆိုတော့တားကောင်မလိုက်ထားတဲ့ငှက်တွေဖြစ်ရမယ်ဒါကိုမှဒီ high level အတွေ high level အရှိတဲ့ဥတွေကိုပြန်လည်ရရှိမယ်ဆိုပြီးတော့သူရေးထားခြင်းပဲဖြစ်ပါတယ်နောက်တစ်ခုပေါ့နော်နောက်တစ်ခုကဒီအပေါ်က march ဆိုတဲ့လုပ်ငန်းစဉ်ပြီးမြောက်ဖို့အတွက်ဒီပိုးကောင်တွေကိုထည့်သွင်းပေးရမယ်လို့ပြောတာဘယ်နှကောင်လိုတာလဲဆိုတော့3ကောင်လိုတယ်ပဲဖြစ်တယ်ပေါ့နော်နောက်တစ်ခုကအပေါ်ကလုပ်ငန်းစဉ်တစ်ခုပြီးမြောက်ဖို့အရေးကိုမှမိမိရဲ့ဒီ seat တွေကိုပေါ့နော်ဘန်လုပ်ပေးရမယ်လို့ပြောတာတနည်းဆိုတော့ဖြည့်ဆည်းပြည့်ရမယ်လို့ပြောတာအဲ့တော့ကိုရဲ့ seat တွေကိုစူးစမ်းဖက်ဆက်နဲ့ရှာဖွေထားတဲ့ဟာကိုမဖြည့်ဆည်းချင်ဘူးဆိုရင်တော့ဒီအတွဲကလုံနေစရာတော့မလိုအပ်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်ကလုပ်ပြပေးပါမယ်အားလုံးလည်းသိပါအောင်ပေါ့နော်ကိုပါတော့ကိုလှုပ်ချင်လို့မလှုပ်ချင်လည်းရတယ်ပေါ့ဗျာဒီနေရာမှာကျွန်တော်မှဥတော့မရှိသေးဘူးအဲ့တော့ဥကမရှိသေးတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဥသွားဝယ်ပါမယ်ဥသွားဝယ်ဖို့အတွက်ကျွန်တော်ဒီ house secret မှာရှိတဲ့ market တွေကိုဝယ်သွားလိုက်ပါမယ်ဒီထဲမှာ act ဆိုပြီးတော့ရှိပါတယ်အဲ့ဒီ act ရဲ့အထက်ကမှာဥတွေရွေးပါမယ်ပေါ့နော် common ဆိုတဲ့ဥကိုရွေးပါမယ်ဈေးနဲ့ဆိုဥလေးရွေးလိုက်မယ်ပြီးသွားရင် price ကကြတော့lowest to price ပေါ့နော် lower price ကိုရွေးလိုက်တယ် common ကိုရွေးထားတယ်အဲ့တော့ဥလေးတစ်လုံးဝယ်ပါမယ်ဒီဥကိုကျွန်တော်ဝယ်လိုက်မယ်ဥက3လုံးလိုအပ်မှာပေါ့နော် okay item not found နဲ့ okay ပြန်ဝယ်မယ် okay တစ်ခုရပြီနောက်တစ်ခုဝယ်ပါမယ်မရသေးဘူး please try again နဲ့ okay နှစ်ခုရပါပြီနောက်ဆုံးတစ်ခုထပ်ဝယ်ပါမယ် item not found နဲ့မရသေးဘူး okay ဆိုတော့ဥ3လုံးရရှိပြီဖြစ်ပါတယ်အဲ့ဒီဥတွေကိုကဒီကြောပွိတ်ထဲကိုဝင်ပြီးတော့မိမိပိုင်ဆိုင်တဲ့ X ထဲမှာတွားကြည့်လို့ရတယ်ဥ3လုံးရှိပါတယ်ဒါကတော့မိမိပိုင်ဆိုင်တဲ့ငှက်ဟိုအစားအစာတွေပေါ့ဗျာ warm ပိုးကောင်လေးတွေ okay စတင်ပြီးတော့လောက်တော့မယ်အဲ့တော့ဒီညာဘက်မှာရှိတဲ့ game ထဲကိုဝယ်သွားလိုက်ပြီးသွားရင် march part ဆိုတဲ့ထဲကိုထပ်ဝယ်သွားပါမယ်ဒါကိုနှိပ်လိုက်မယ် okay ဆိုတော့အပေါ်ဆုံးကအပေါင်းလေးကိုနှိပ်မယ်ဟဲ့ဒီမှာဘာမှလည်းမရှိဘူးစတာangry ဆိုတဲ့ထဲဝယ်သွားလိုက်တဲ့ခါကျရင်ဟာဒီမှာငှက်တွေလည်းဘာမှမရှိဘူးကျွန်တော်တို့ရဲ့ငှက်ကပဲရောက်သွားဒါနဲ့ဒီမှာဥတွေလည်းပဲရှိပါတယ်အဲ့တော့ angry ထဲကိုသွားပြီးတော့mark 3 times of okay တိပြီအဲ့တော့ဥတွေဝယ်ပြီးွားပြီးတယ်မဲ့ကျွန်တော်ဥဖောက်လိုက်ပါမယ်ပေါ့နော် hatch ဆိုပြီးတော့ဥဖောက်လိုက်မယ် okay တကောင်ရပါပြီပေါ့နော် check industry နောက်တစ်ခု okay နောက်ကောင်ရပါပြီနောက်ဆုံးတစ်ကောင်ဖောက်ပါမယ်ဒီကောင်က hunting မလုပ်သေးဘူးเนาะအခုမှကျွန်တော်ဥကိုဖောက်တာဒါဆိုလို့ရှိရင် hunting မလုပ်သေးတဲ့ငှက်တွေရပါပြီနော်ဒီငှက်3ကောင်ရရှိသွားပါပြီပေါ့ဗျာဒါကို angry တွေကိုပြန်ကြည့်လိုက်တဲ့ခါရတဲ့နေရာမှာငှက်3ကောင်ရှိနေပါလိမ့်မယ်ငှက်3ကောင်ကိုကျွန်တော်နှိပ်လိုက်တော့ငှက်ကဒီနေရာမှာဖြည့်သွားပါပြီ okay နော်ငှက်ကဒီနေရာမှာဖြည့်သွားပြီပြီးသွားရင်ဒီနေရာမှာကျွန်တော် act တွေပေါ့ဒီကောင်နှိပ်လိုက်ပိုးကောင်လေးတွေထည့်ဖို့အရေးနေပုံပိုးကောင်ကဘယ်လိုထည့်မှာတော့ပိုးကောင်ကထည့်စရာမလိုတော့ဘူးလားဟဲပိုးကောင်လေးတွေမရှိတော့ဒီမှာပိုးကောင်လေးတွေရှိပါတယ်ဒီနေရာမှာ industry ဆိုတဲ့နေရာလေးမှာပိုးကောင်လေးတွေ okay ထားပါတော့เนาะဒီ angry ထဲကိုသွားလိုက်မယ်ပြီးသွားရင်ငှက်တွေကိုရွေးလိုက်မယ်ပိုးကောင်ကတော့ automatic ဝင်သွားမယ်လို့တော့ထင်တာပဲဒါပေမဲ့ကျွန်တော်ဒီနေရာမှာနှိပ်နေတာနှိပ်တို့မရဘူးပေါ့နော်
Okay ပြန်ပြီးတော့ clean လုပ်ချင်တယ်ဆိုလို့ရှိရင်ဒီနေရာမှာ clear ဆိုပြီးရှိတယ်ဒါကိုပြန်နေလိုက်လို့ရတယ်ဒါပေမဲ့ကျွန်တော်ဘိုးကောင်ကိုနင်းလိုက်မယ် Nate B dog ကဒီနေရာမှာ success rate က65ဆိုပြီးတော့ဖြစ်သွားတယ် Okay နော်ပြီးသွားရင်ဒီနေရာမှာ BURNED ban လောင်ကျွမ်းမယ်လို့ပြောတာ C50 အဲ့တော့ C50 ကတော့ဆုပ်ရှုံမှုဖြစ်သွားမှာပေါ့ဗျာဒါပေမဲ့ပိုကောင်းတဲ့ဥကရမရပေါ့เนาะတစ်ချက်ကြည့်အောင်အဲ့တော့ stock ဆိုတဲ့ဟာလေးကိုလုပ်လိုက်မယ်ပြီးသွားရင် if success တဲ့တကယ်လို့အောင်မြင်သွားမယ်ဆိုရင် you get ရရှိမယ် next level နောက်ထပ်ဥလေးအသစ်တစ်ခုကိုရရှိမယ်လို့ပြောတာ if အကယ်၍ it fail ဒါက fail သွားမယ်ဆိုရင်တဲ့ you are bad မင်းရဲ့ငင့်ကပါเนาะ in pure ဆိုလို့ရှိရင် worse ဒါငင့်တွေနဲ့ဟိုဟာလေးကဆုံးရှုံးသွားမယ်လို့ပြောတာဟာဒီကအကြက်ကင်တာပဲတကယ်လို့ဒါဗျာသူ့ရဲ့ program က fail သွားမယ်ဟာလောက်လိုက်ရင်ဘာဖြစ်သွားမှာလဲ fail သွားမှာပေါ့တယ်မလားကျွန်တော်တို့နဲ့ okay ဟုတ်ပြီထားပါတော့စမ်းကြည့်ကြည့်အောင် start okay and great congratulation ဆိုပြီးတော့ဒါကတော့အောင်မြင်သွားတယ်ထင်တယ် okay နော်ဟုတ်တယ်အောင်မြင်သွားတယ်အောင်မြင်တော့ဥတလို့ကိုရရှိပါတယ် claim ဆိုတာလေးကိုနှိမ့်လိုက်မယ် x တက်ကိုပြန်ကြည့်လိုက်တဲ့အခါကျရင် where is my at ငဲ့ကဒီနီဟိုဟာလေးကဒီ worms တွေကဒီနေရာမှာရှိတယ်ဒါကိုနှိပ်ပြီးတော့ဒီလိုသွားရမှာကျွန်တော်မေ့သွားလို့ okay နော်အဲ့တော့ဒီဗီဒီယိုကြည့်တဲ့သူကလုပ်ချင်တယ်ဆိုတော့ဒီလိုလုပ်လိုက်ပေါ့ဒါပေမဲ့ကျွန်တော်မှာ add တွေမရှိတော့နော်ဥလည်းမရလာဘူးပေါ့နော်ဒီမှာရှိတဲ့စီတွေကလည်းပျောက်သွားတယ်ဥလည်းဥလည်းဒီမှာဥကရောက်လာပြီ okay ဆိုတော့ဒီက hatch လုပ်လိုက်မယ်ဒါဆိုလို့ရှိရင်ငဲ့လေးတစ်ကောင်ရရှိသွားပါပြီ oh my god ဟုတ်ပါပြီ okay နော်ဆိုတော့ဒီလိုမျိုးပုံစံလုပ်လို့ရပါတယ်အဲ့တော့မိမိရဲ့ဥတွေတော့ပေးရမယ်မိမိရဲ့ worms တွေကိုလည်းပဲပေးရမယ်နော်အဲ့တော့လောက်တဲ့အခါကျရင်တော့ခုနကကျွန်တော်တခုမေးခဲ့လို့ပေါ့နော်ဒီနေရာမှာ bar ကိုရွေးပြီးတော့ဒီနေရာမှာ walls ကိုရွေးရမှာဖြစ်ပါတယ်ငှက်တွေကတော့ဒီလိုအကြီးနေရာကိုရောက်သွားမှာပေါ့ဗျာ worms တွေကတော့ဒီလိုမျိုးနေရာတွေကိုရောက်သွားမှာပေါ့နော်အဲ့မှာ line နေကြည့်လို့ရပါတယ် okay ပါဆိုတော့ဒီဗီဒီယိုလေးကအဲ့လောက်ပါပဲနောက်ထပ်ဗီဒီယိုမှာတွေ့ပါမယ်အားလုံး thank you ပါခင်ဗျာ